ဒီနေ့မှာတော့ remark ကထွက်ရှိလာတဲ့ RPP 558 Magsafe 1000mAh ရဲ့ specification တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးအနေနဲ့ပြောပြချင်တာကဒီ power bank ရဲ့ body အသားသူ့ရဲ့ body ကမတယ်နဲ့ပြုလုပ်ထားရမလို့ကြစ်ကြစ်လေးလေးနဲ့တာရှိခံတယ်။ပြီးတော့ power bank အပေါ်မျက်နှာပြင်ကို thermal glass အကြည့်နဲ့အုပ်ပေးတာလို့အထဲက circuit တွေကိုမှမြင်နေရတာလုံးဝလမ်းတယ်။ power bank လက်ကျန်အောင်သိရဖို့အတွက် digital number display ပါမယ်။ 50W Magsafe wireless ရဆိုတော့ iPhone 12နဲ့အထက် series ကို Magsafe နဲ့အားသွင်းလို့ရသလိုMagsafe green လေးထည့်ပေးရလို့ Magsafe မရတဲ့ model တွေဖုန်းကပါမချွတ်ပဲ Magsafe သုံးချင်တဲ့သူတွေအတွက်အဆင်ပြေတယ်။တခြား wireless ရတဲ့ device တွေကိုလည်း magnet wireless နဲ့အားသွင်းလို့ရတယ်။အားသွင်းပေါက်တွေမှာဆိုရင်စုစုပေါင်း3ပေါက်ပါတယ်။ output အနေနဲ့ USB တစ်ပေါက် Type C တစ်ပေါက်ပါတယ်။အားပြန်သွင်းဖို့ Type C နဲ့ iPhone input 2ပေါက်ပါ 2255W max အထိအားထွက်ပြီးမဲ့ USB ပေါ်ပါလို့ဖွင့်ချက်ရတယ်။ Type C ပေါ်ကလည်း output 20W အထိရလို့ PD ရတဲ့ iPhone တွေအတွက်အားမြန်ပြည့်စေတယ်။ power bank ကိုအားသွင်းဖို့ Type C ပေါ်ကနေပြီးတော့ input 80W ထိရတယ်။ iPhone ပေါ်ကနေအားသွင်းမယ်ဆိုရင် input 10W ထိရတယ်။နောက်ထပ်ထူးခြားတာကဖုန်းနဲ့ရုပ်ရှင်ကြည့်တဲ့အခါဖုန်းထောင်ထားဖို့နောက်တိုင်လေးလည်းပါတယ်။ ဆိုက်ကလည်းတိတိလေးဆိုတော့ဖုန်းနဲ့တွေ့ပြီးပေါ်ပေါ်ပါတည်သွားလို့အဆင်ပြေတယ်။မေ့တော့မလို့ဘူးထဲမှာ Type C to Type C ကြိုးတစ်ချောင်းလည်းပါသေးတယ်။ wireless Magsafe ရတဲ့ 1000mAh ကိုမှအကျန်းခံပြီးဒီဇိုင်းမိုက်စားနဲ့ PD နဲ့ကွတ်ချက်ပါတဲ့ RPP 558 walking C power bank လေးကိုအောက်က comment မှာချပေးထားတဲ့ link ကနေတစ်ဆင့်တိုက်ရိုက်မှိုင်နိုင်ပါတယ်။အသေးသေးသိရှိလိုရတဲ့အတွက် hotline 0925991190 ကိုဆက်သွယ်မိမြင်နိုင်ပါတယ်။